နိုင်သောအရာများမဖြစ်နိုင်သောအချိန်တိုင်းပင်ဖြစ်စေသောဖယားကျွန်ုပ်ကိုခွဲမလုံနိုင်သောအရာများမတတ်နိုင်သောအရာများဖြစ်စေသောဖယားကျွန်ုပ်ကိုခွဲAmero tu mia, lenido tu mia, te mape tu paya, chenu ko kwe, ayaya dai tan nai de, ayaya le lo nai de, ayaya kong lo, pan si yue pai ta.ยายาแท้ชี้ยอมเป้อุดมเมก้าวเมตเตอฉิงไหนดันชี้มวนกุกวยเมอก้าวเมซอมเยชูနိုင်သောအချိန်တိုင်းပင်ဖြစ်စေသောဖယားတစ်ခုကိုဖွဲမလုံနိုင်သောအရာများမတတ်နိုင်သောအရာများဖြစ်စေသောဖယားတစ်ခုကိုဖွဲအားမေတော်ไปตา